ဆော့ဖြစ်တယ်ဆော့ဖြစ်တာကြောင့်လည်းဖိတ်တာပါတယ်မိုက်တင်းနဲ့လည်းအလုပ်အတွက်လုပ်ဖြစ်နေရတယ်ပါတယ်ဗောနော်အားကြောင့်လာဖြစ်တာဟုတ်ပါတယ်မိုဘိုင်းလေးကြတော့ကစားပါတယ်အဲ့လိုညာလုံးပေါက်တွေကိုကစားလို့အခုနည်းနည်းလျှော့တာပါညတွေးတွေကိုချက်လို့ပဲဟုတ်ပါတယ်ဘောင်းလေးဆိုရောအရန်ဆော့တယ်နောက်နေဆော့ဆော့နေကောင်းလေးရှာနော်အဲ့တော့ဆရာလောက်ရှိပါရတာဆော့ဆော့ကောင်းတော့ဗောနော် ကျွန်တော်တော့ဘာသာနာပါတယ်ဒါပေမဲ့မစောတယ်ဟာဒီမိုင်တဲနေရကျွန်တော်တို့ကအမြင်နဲ့ပွဲလေးလုပ်ဖြစ်တယ်မြင်နဲ့ပွဲလေးတက်ဖြစ်တယ်ဗောနော်အားကြောင့်ပါအာကျွန်တော်အဲ့မိုင်တဲ၃နာဆိုတော့လုံးဝတော့လက်တာရပါမရှိဘူးကျွန်တော်ရှေ့ပဲလုံးဝဒီလက်လို့တိတ်ဝိုင်းဆိုတာမရှိဘူးကျွန်တော်ရှေ့ပဲဟိုကြာကြီးကပြောကောင်းလာမိတာဟာဒီမှာသူပြောလို့ပါပဲညမဆိုရင် ခုဝစ်ထားတဲ့ဟီးရိုးညမမတုံးပါဘူးဟောတုံးတယ်တုံးတယ်ညမမကြိုက်ပါဘူးအဲ့ဒါဒီမိုက်တဲဘွက်လည်းရှိရယ်ပြီးတော့ဒီအချိန်နဲ့နည်းနည်းကတ်နေရောစီစဉ်ဘွက်နည်းနည်းလည်းအချိန်သိမ့်မြခါကြောင့်နည်းနည်းလွယ်မဲ့ဟာကိုကြည့်လိုက်တော့ဟိုဟာပေါ့နော်မစ္စတာကကာကူရာဆိုတာအဲ့အဲ့ဟာလေးကိုပေါ့နော်ဝစ်လာပေါ့နော်ကာကူရာရဲ့အမကာကူရာပါဟုတ်ရဲ့ဒီမှာကြည့်ရမလို့ညမကြိုက်တာအဲ
အကျွန်တော်ကတော့မိုဘိုင်းလေးကြံရရိုဂျာလိုမျိုးရိုဂျာလိုမျိုးတော့ဝင်လာပဲဒါမဲ့အခုတော့စပလင်းနင်းမောင်းလို့ဖြစ်နေဟုတ်လားအရင်မောင်းဆိုအရင်မောင်းဆိုတူတူပဲရိုဂျာမလားတော်တော်ဟုတ်ပါတော့မောင်းဘယ်လိုမလို့သူသေးနေတယ်ကလေးမလာရုံနဲ့မြတ်ပါရောနောက်တော့ခီးဦးလားကျွန်တော်ကစတင်လို့ဆိုတော့အောင်လေးကြီးတို့ကတင်နေလို့ရှိသေးတယ်။ဘာကိုဟီရိုကဲ new skin နဲ့ဖြစ်နေတာ။အဲကျွန်တော်အခုတို့ဆော့တာတိုက်ကြည့်နေလို့ရှိသေးတယ်။ဘာမှမသိဘူး။ဒုက္ခလည်းမသိ။ဒီတော့လည်းမသိ။ဒီကတော့နောက်တင်နေတယ်။မနေ့ကမှတင်ပြတာ။သူ့ဟီရိုသူဝက်တာတဲ့ဒါသူ့ဟီရိုပဲ။အဲသူ့ဟီရိုနောက်ထပ်မဲ့ဟီရိုအောင်လေးဟီရိုဒါပေမဲ့ဒါကတော့တော့တော့မိုင်းတယ်ပဲသိ။ကျွန်တော်ကအရင်အကောင့်တော့ကျွန်တော်ဒီမစ်တစ်မှာအဲ့တော့အဲ့ကောင်ကဖုံးပြောက်သွားတော့အဲ့ကောင်ကပြတ်သွားတယ်အခုကျွန်တော်အစအပြန်ဆော့တယ်ကျွန်တော်တို့လီဂျန်အခုကျွန်တော်လီဂျန်ပြန်ရောက်သွားပြီရှုံးပွဲတော့တိတ်မရှိဘူးအကောင်ဝင်ရိုက်ကအကောင်85လောက်တည်းပဲအကောင်နည်းနည်းကျန်းတယ်လို့ပြောလို့ရတယ်ကြွားကြွားအမနေနဲ့လောက်ရှားပြီကျွန်တော်တို့ဟိုးဒိုတာစဆော့တယ်ကျွန်တော်ဂိမ်းမာလိုမျိုးဖြစ်နေတာအဲ့လိုဒိုတာစဆော့တယ်ကျွန်တော်ဂိမ်းရန်ဆော့ရဝါနာပါအဲ့တော့ဟိုကြွားလို့ရအောင်ကြွားရတာကောင်းရေအော်လည်းသွားကိုကြီးကိုကြီးသွားရအကိုကြီးကရမ်းကျန်းတယ်နော်အပရိုကြီးသားပါညာအဲ့လိုကိုကြီးကပို့ဘူးခင်ဗျအဲ့ရှင်လို့ဟောအမဆိုရှိရဲကိုကကိုပြောလို့ပါပဲပြောလို့လည်းကောင်းတယ်လို့တကယ်ချင်းနေတာအများကြီးရကောင်းပါလေးကအခုမှရှာလို့ရှိတယ်တော်တူပဲမှာပေါ့ဟမ်ကောင်းလေးတောင်းလိုက်ရသူဟာမလုံးနဲ့လားချစ်သူနဲ့တူဆော့ရအင်္ဂေငဘိုးကြီး20 centimeters ကျွန်တော်တို့ခင်တာဆို6နှစ်လောက်ရှိပြီ6နှစ်9နှစ်လောက်ရှိပြီအကုန်လုံး3လုံးတော်တော်ကြာပြီအဲဒီမှာကျွန်တော်အငယ်ဆုံးနားငယ်ဆုံးကျွန်တော်ကလေးရုံနဲ့ငယ်ဆုံးပဲရှိတယ်ကျွန်တော်ဒီဘွဲ့အောင်လေးနဲ့စသီတော်ကအောင်လေးကအရက်သမားကျွန်တော်ကဆွဲခေါ်လာရတာဒီလိုအမှုဆုံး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 မီဒီယာဆုံးနေတယ်ကျွန်တော်လည်းဆုံးလုံးချပြမူးရင်တရွေးစင်တာတငယ်ချင်းတွေအရန်ချက်သွားမူးတဲ့ခါအောင်လေအောင်လေအရန်တို့ရင်စင်တယ်အရန်ခရူးဆိုင်တယ်ရေတွေတိုက်တယ်တငယ်ချင်းဘာလို့လဲဘာစားချင်းမျိုးအချစ်ဆုံးမတို့အခွဲမှာမတို့တငယ်ချင်းတွေအချစ်ဆုံးမူးပြီဆိုလို့ရှိရင်တတွေးရဒီလိုမျက်နှာတက်စရာမလိုဖက်ဖက်အဲ့တော့ तू မူးပြီဆိုလို့ရှိရင်အဝေးကနေ stop အဲ့လိုလေကာလိုက်လာပြောပါစို့ဟောအေးရောအေးရောကျုံလုံးကျုံလုံးကျုံလုံးချပြားဟောလာလိုက်ကောင်းကွက်တယ်ကိုတော့မူးပြီဆိုလို့ရှိရင်ပလင်းတွေကန်ပြီးဗဇက်တွေတော့လက်လိုက်မော့ပြီတော့ကောင်းပါရဲ့တော့မူးရင်ပတ်စံတွေဝေရတော့တို့ဝေရနောက်နေ့တော့ငိုတာဒီတာတွေအဲ့လိုပေးတာပေးတာတော့ဆောက်မလဲဖြုံသုံးတငယ်ချင်းတွေသုံးစမ်းဆိုပြီးအဲ့ဟောင်းလေးကြမှာအဲ့ငိုပြီးတော့ဟောင်းလေးကမလာနိုင်တော့ဘူးသွားပြီးတော့အဲ့ဆယ်ရက်လောက်အိမ်ထဲမှာပြန်ပြီးငိုနေတာပေါ့နော်အဲ့လိုမျိုးလူတွေပြစီမူးတဲ့အချိန်မှာပတ်စံပွားကျန်တဲ့အချိန်ကစီနေနေတယ်ဟုတ်တယ်ဘာလို့မမူးရမလဲ။အော်လေတက်နေ။အဘိုးရပြောမလို့အချိန်လေးမူးရ။ကိုရမတော့ဆိုတော့လေးဆိုရူးရပါဟဲ့မူးရမယ်။ဟောသူကဥဆောင်သူ။သူကအဖွဲထဲမှာဥဆောင်သူ။ပြင်းပြင်းသူ။သူတကယ်ကြီးယောက်သားလေးပျော်ဖို့တော့စီစဉ်ပေးရ။ပြင်းသူကမူးရ။ပြင်းသူကမူးရတယ်။
哎，今天我们多少钱？我穿千五多，我今天晚上嘛，地铺边多少买的？哦，啊，多少买的？对，对，四千米多少买的？เดี๋ยวนี้มาบ้านเนาะเทนเนี่ยไม่เอาเปสซี่นี่อ่ะติเหยนี่ก็ถึงไงเนี่ยเทนน่ะไม่เอาบ่รู้มั้งแล้วจะมาไม่เอาดอกเปสซี่นี่ถ้าว่าเจอเราเทนน่ะดีเนี่ยดียกแจนเนี่ยเนี่ยตัวนี้ใช่ตาเลยเปียวเยอะว่ากองเปียวเลยว่ามีอะไรได้ชื่อตาล่ะว่าอะโลว่าอะโลเว้ยเปียวเนี่ยเตียวเนี่ยซาไลนาวไลเมียนแคนาเลยจาไปตัวเออช่องเนี่ยเราเขียนไลน์ตังไงเนี่ยตัวอะโลเว้ยเปียวมันน่ะสู้มันน่ะมันได้ไอ้ป่ะเปียวเนี่ยซ
ထင်လို့ပါမှာပေါ့တယ်ပေါ့တယ်ပေါ့တယ်ခလေးရရှိတယ်ဟုတ်ဒီကိစ္စခလေးခလေးဟိုသေးမိမှာတော့ကြောက်နေတာဘာလို့မပေါ့ဘူးနင့်ခွက်တဲ့ထုံသေးလေဒုက္ခဟောကျုံသေးဟောထုံသေးပါမှာကျုံသေးပြီးတော့ထုံသေးသူများကပြောချင်တာလေထုံသေးဟင်းနဲ့လက်ကောက်နေမှာဘယ်လိုလုပ်လဲပြောနေတယ်ပွဲပွဲစားတော့မယ်လို့ပြောအကင်းစားတော့သူတို့ပဲမေးလိုက်ပါတော့နင်းကတော့တယောက်ဆိုတယောက်ပေါ့နော်ပြတ်သွားမှာတော့သူကအဲ့လိုနည်းနည်းဘယ်လိုလဲရှေ့တခုတွဲရမ်းကြအရင်တော့ဆိုလိုက်ကြ6နဲ့9နဲ့အဲ့လိုမျိုးအောင်လေးရတယ်အရန်ချစ်တတ်တယ်အရန်ချစ်တတ်တယ်အရန်တဲ့ဘွားရဲ့အရန်စိတ်ညစ်တယ်ဘာမဟုတ်တာအောင်စိတ်ညစ်တယ်ကွဲပြရဲ Facebook ပေါ်မှာ status တွေတင်နေပြီးတော့ပြီးတော့ဝယ်စားတော့ပဲလို့ဝယ်စားပြီးတော့ပြောရမယ်နောက်နေ့မှာဟုတ်ပါရဲ့ကျေးဇူးတင်ပါတယ်